ခုကျွန်တော်ရှင်းပြမယ်အကြောင်းလေးကတော့လေယာနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကိုရှင်းပြပါမယ်လေယာဆိုတာကကျွန်တော် Photoshop နဲ့ဒီဇိုင်းရေးဆွဲတဲ့အခါမှာဖလင်းအကြည့်ပြားလေးတွေပေါ်မှာပုံနေဆွဲပြီးတော့တလွာချင်းဆွဲပြီးတော့ဒါထပ်ပြီးတော့ဒီဇိုင်းပုံပေါ်တဲ့စနစ်ပေါ့အဲ့တော့သဘောတရားကကျွန်တော်ဒီလိုပေါ့ဒီသဘောတရားမှာလေယာကအပေါ်လေယာကအောက်လေယာကိုသူကကွဲတဲ့သဘောတရားရှိတယ်ဒီဇိုင်းရေးဆွဲတဲ့အခါမှာဟောလိုအလွာလေးတွေခွဲဆွဲထားတယ်ပြင်အားပြတာလဲလွယ်ကူအောင်နောက်အချိန်မရွေးလဲကိုမကြိုက်တဲ့ကဏ္ဍကိုဖျက်ပြလို့ရအောင်ဒီလိုအကန့်ခွဲပြီးတော့ဒီဇိုင်းရေးဆွဲခြင်းပဲအဲ့တော့သူ့ရဲ့အကန့်ခွဲပြီးတော့ဒီဇိုင်းရေးဆွဲတယ်ဆိုတော့ဖျက်ရတာလဲလွယ်တယ်ပြင်ရတာလဲလွယ်တယ်ဒီဇိုင်းရဲ့အထက်တွေအောက်တွေကိုလည်းလေယာတွေကိုလည်းဟောဒီလိုနေရာဆွဲရွှေ့ပြီးတော့ဒါအပြောင်းလဲတွေအများဆုံးပြုလုပ်နိုင်တယ်ဒါလေယာရဲ့သဘောတရားပေါ့အဲ့လေယာမှာကျွန်တော်အသုံးပြုတယ်ဟောဒီလေယာ box ကို window ထဲကနေပြီးတော့လေယာဆိုတော့ဖွင့်ပြီးတော့ဒီထဲမှာသုံးဆွဲတယ်လေယာနဲ့ပတ်သက်တဲ့ menu တွေမှာဟောဒီ sub menu ဒီကနေပြီးတော့လေနောက်ထပ်တခြားအကြောင်းအရာတွေဒီဟာရွေးလို့ရတယ်နောက်တစ်ခါဟောဒီလေယာဆိုတဲ့ဒီ box ထဲမှာလေဒါလေယာနဲ့ပတ်သက်တဲ့လှုပ်ဆောင်ချက်တွေရွေးချယ်လို့ရတယ်ဟုတ်ပြီအဲ့တော့ဆက်ပြီးတော့ကျွန်တော်သွားမယ်အဲ့လေယာနဲ့ပတ်သက်တဲ့ဆောင်ရွက်ချက်လေးတွေကျွန်တော်ကြည့်ရအောင်လေယာတစ်ခုကဒီဇိုင်းဆွဲဖို့လေယာတစ်ခုခေါ်တော့မယ်ဆိုလို့ရှိရင်ဟောဒီ new layer ကို create ရဲ့ new layer ကိုနှိပ်လို့ရတယ်အဲ့လိုနှိပ်လိုက်တဲ့အခါမှာဒီမှာ layer box ထွက်ပေါ်လာမယ်layer တစ်ခုထွက်ပေါ်လာမယ်ဒီ layer နဲ့ပတ်သက်လို့ကျွန်တော်ဘာလုပ်လို့ရအောင်မလဲဆိုတော့ layer ကိုမှတ်သားရလွယ်အောင်နာမည်ပေးလို့ရတယ် layer ကိုကလစ်နှစ်ချက် double click နှိပ်လိုက်ရင် layer ကိုနာမည်ပေးလို့ရမယ်ဒီဇိုင်းရေးဆွဲတဲ့အခါမှာကိုရွေးချယ်ထားတဲ့ဒီက select ဖြစ်တဲ့ layer ကိုကိုကချဲလိုက်ရင်အဲ့ပုံဟာဒီ layer တွေကိုဝင်သွားမယ်ဟုတ်ပြီနောက်တစ်ခုကဒီ layer နဲ့ပတ်သက်ပြီးတော့သူ့ကိုကခွဲခြားရလွယ်အောင်လို့ right click layer property ကိုဖွင့်အဲ့ဒီထဲမှာလဲအရောင်လေးတွေတတ်မှတ်ပေးထားပြီးတော့ဒီလိုမျိုးကျွန်တော်တို့layer ရှာရလွယ်အောင်အရောင်နဲ့ခွဲခြားလို့ရတယ်နောက်တစ်ခုကlayer တွေမှာဟောဒီအကွက်ကလေးတွေကသူတို့ရဲ့ပုံဘယ် layer ထဲမှာဘယ်ပုံရှိတယ်လဲအဲ့ကိစ္စကိုသူကဖော်ပြပေးတာဆိုတော့ကိုကရှားတာလွယ်တဲ့အခါမှာဒီမြင်ကွင်းကသေးနေတယ်လို့ထင်ရင်သူ့ကိုကျွန်တော်ချိန်လို့ရတယ်အဲ့တော့သူ့ရဲ့ thumbnail ဆိုတာအကွက်ကိုချိန်ဖို့အကွက်လေးပေါ်မှာပဲ right click နှိပ်အဲ့ဒီမှာ lash thumbnail ဆိုပြီးတော့ဒါကြီးကိုကြည့်အောင်လောက်ထားပြီးတော့ကိုကရှားလွယ်အောင်လုပ်ချင်လဲရတယ်ပြန်သေးချင်တော့ right click small ပေါ့နောက်တစ်ခုကျွန်တော် layer ကို layer ရဲ့ဘေးမှာမျက်လုံးလေးတွေပါတယ်အဲ့မျက်လုံးလေးတွေကဘာလို့ဖို့လဲဆိုရင် layer တွေကိုဒါကိုကရှားလွယ်အောင်ကိုရွေးထည့်ထားတဲ့ layer ဟုတ်မဟုတ်ဒါလေးမျက်စိမိတ်ပြီးတော့ရှာတာတို့မလိုအပ်တဲ့ layer လေးတွေခဏလေးမျက်လုံးမိတ်ထားတယ်မျက်လုံးမိတ်ထားတော့ hidden လို့ခေါ်တယ် hidden လုပ်ထားတာတို့ပြန်ဖွင့်လဲဒီတိုင်းပဲဟုတ်ပြီအဲ့တော့ကိုကဒီဇိုင်းဆွဲတော့ layer တွေကအများကြီးအဲ့ layer အများကြီးထဲမှာကိုကဒီ layer လေးပဲမြင်ကျင်ပြီးတော့ကျန်တာတွေကိုခဏ hidden လုပ်မယ်ဆိုရင် keyboard က order ကိုဖိပြီးတော့ဒီမျက်လုံး icon လေးကိုနှိပ်လိုက်ရင်ကျန်တာတွေခဏ hidden ဖြစ်သွားမယ်ပြန်ခေါ်ကျင်တော့လဲ order ဖိပြီးတော့သူ့ကိုနှိပ်လိုက်ဒါဆိုရင်ပြန်ခေါ်တာဖြစ်သွားမှာဖြစ်ပါတယ်နောက်တစ်ခုက layer တွေကိုတော့ copy ပွားမယ်
layer တွေ copy ပွားတယ်ဆိုတော့ layer တွေ copy ပွားတဲ့နေရာမှာကျွန်တော်ဘယ်လိုတွေဆောင်ရွက်ကြသလဲဆိုတော့ layer ကို copy ပွားဖို့ဟောလို့ဖိဆွဲပြီးတော့ဒီ new layer ပေါ်မှာနှိပ်လိုက်ရင်ဒါဒီ copy ပွားတယ်ဒါတစ်ခုနောက်တစ်ခုက keyboard က control ရယ် J ရယ်ကိုနှိပ်ရင်လည်းဒါ layer copy ပွားတာကိုလိုချင်တဲ့နေရာလေးကိုကွက်ပြီးတော့ပွားကြည့်ရင် selection U ယူပြီးတော့ control နဲ့ J နဲ့ကိုနှိပ်ရင်ဒါ copy ပွားတာပဲမိမိရွေးချယ်ထားတဲ့နေရာလေးမှာ control နဲ့ J နဲ့ကိုနှိပ်ပေးလိုက်အဲ့ဒါဒီ layer ကို copy ပွားခြင်းဖြစ်တယ်နောက် layer တစ်ခုကနေပြီးတော့ကိုလိုချင်တဲ့အစိပ်ပိုင်းကိုဖြတ်ထုတ်တာ layer တစ်ခုတည်းကနေကိုလိုအပ်တဲ့အစိပ်ပိုင်းကိုခွဲပြီးတော့ဖြတ်ထုတ်ခြင်းနဲ့ဆိုရင်ဖြတ်ထုတ်လိုတဲ့ပိုင်းကို selection မှတ်ပြီးရင် control ရယ် shift ရယ် J ရယ်ကိုနှိပ်ရပါမယ်အဲ့လိုဆိုရင်ဟောဒီမှာ layer 6ကို select မှတ်ပြီးတော့ဒီပိုင်းလေးကို selection ပေးတယ်ဟောဒီမှာကွက်ထွက်သွားပြီဖြစ်ပါတယ်ဒါဟာ layer ခွဲထုတ်ခြင်းပဲ